ကျွန်တော်တို့မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေချင်းကျမတို့ဘေးနားဝိဇာကြီးပါဒေါက်တာမေတ္တခါတပည့်ဆရာမချောဆဆူတာပဲဖြစ်ပါတယ်ရှင်ယနေ့ညစီစဉ်မှာဗားဆရာကြီးမေတ္တခါရဲ့ယရိယာစီမံကောင်းတဲ့သူမိုးကောင်းရဲ့ယရိယာစီမံနဲ့တကွာကြားပေးမှာဖြစ်ပါတယ်ရှင်ကျမရဲ့မိတ်ဆွေများအားလုံးမင်္ဂလာညချမ်းလေးပါရှင်ဟုတ်ကဲ့ပါယနေ့ညစီစဉ်မှာဗားဆရာကြီးမေတ္တခါရဲ့ယရိယာစီမံကောင်
ပြီးတော့ဝယ်ပြီးတော့မှလက်လာပါလေပေါ့ကျွဲဝါစီဖို့အတွက်အစီမံကောင်းတဲ့တစ်ခုကိုဆီယမ်အပြည့်ပြပေးချင်တာဖြစ်ပါတယ်အလွဲတစ်ခုပါပဲအတာအိုးလေးတစ်လုံးရှာလိုက်ပါတော့အတာအိုးလေးတစ်လုံးရဲ့သဇွန်ညွတ်ပိုးညွတ်ရဲ့ရှာမှာဖြစ်ပါတယ်အလွဲတစ်ခုပါပဲဝယ်ပြီးတော့ဈေးထဲမှာအလွဲတစ်ခုဝယ်လို့ရတယ်အစီမံလေးတွေကိုအချောင်းကိုဆီယမ်အပြည့်ပြပေးချင်တာဖြစ်ပါတယ်ငွေရလက်ခော
ဒီလိုအတားအိုးလေးတစ်လုံးဝင်လိုက်ပါပြီးဒီဒီပတ်ပတ်လေမှာဟိုထုံးတုပ်လိုက်ပေါ့နော်အတားအိုးလေးတစ်လုံးမှာထုံးတုပ်လိုက်ပါတုပ်ပြီးရင်ရေထည့်ရပါတယ်ရေထည့်ပြီးလို့ရှိရင်ကစွန်းညို့ကိုးညို့ထည့်ရမှာဖြစ်ပါတယ်နော်ကစွန်းညို့ကိုးညို့ထည့်တူထည့်ရမှာဖြစ်ပါတယ်မကျွန်မတော့ကစွန်းညို့ပေါ့နော်ဒီမှာအတားအိုးတစ်လုံးကိုထုံးတုပ်လိုက်တယ်ထုံးတုပ်ပြီးတဲ့အခါမှာကစွန်းညို့ကိုးညို့ထိုးရမှာဖြစ်ပါတယ်ဟောဒီလိုထိုးလိုက်ပေါ့နော်ဘယ်တကူပါပဲအတာအိုးတစ်လုံးနဲ့ကိုအတာအိုးတစ်လုံးရှာလိုက်ပါထုံးတုပ်လိုက်ပါရေထည့်ပါကစွန်းညို့ကိုညို့ထည့်ပြီးတော့မိမိတို့အိမ်မှာရှိတဲ့အမြင့်တနေရာဟာလာဗီဒီယိုပေါ်မှာဖုန်အမြင့်တစ်လုံးပေါ်မှာသို့မဟုတ်ဈေးရောင်းဈေးဝယ်လုပ်နေတဲ့လူတွေလည်းဆိုင်ကောင်နာကုန်ပေါ်မှာအဲ့ဒါလုပ်ငန်းစီးပွားလှုပ်ဆောင်နေတဲ့လူတွေလည်းမိမိတို့လုပ်ငန်းလှုပ်ဆောင်တဲ့ဖုန်အမြင့်တနေရာပေါ်မှာပေါ့ဒီလိုမျိုးပူထားတယ်ဆိုလို့ရှိရင်အဲ့တော့ဝင်ဝင်ပြီးတော့လက်လာပါတွေဖွင့်มาဖြစ်ပါတယ်ဒီစီမံလေးကိုဘယ်နေ့မှလှုပ်ဆောင်မလဲဆိုလို့ရှိရင်တနင်္လာနေ့မနက် 9:45 မိနစ်မှာလှုပ်ဆောင်ပေးရမှာဖြစ်ပါတယ်တပတ်တစ်ခါဒီညုံလေးတွေနုံးသွားတယ်ဆိုလို့ရှိရင်အစ်စ်ပြန်လဲပေးရမှာဖြစ်ပါတယ်ကိုးဘက်တီတီနော်ကိုးဘက်ဇက်တိုက်လှုပ်ဆောင်ပေးခြင်းအပြင်မိတို့လုပ်ငန်းစီးပွားရေးနဲ့ပတ်သက်ပြီးမိတို့ဈေးရောင်းဈေးဝယ်လှုပ်ဆောင်နေတဲ့လူတွေပေါ့နော်အယောင်းဝယ်နဲ့ပတ်သက်ပြီးတော့ငွေဝင်လက်ရွှေမှာဖြစ်ပါတယ်เนาะငွေရလက်ခေါ်ရေရအစီမံကောင်းလေးဖြစ်ပါတယ်အတာအိုးတစ်လုံးနဲ့အတာအိုးတစ်လုံးကိုထုံးတုပ်ပါရေထည့်ပါကစွန်းညို့ကိုးညို့ထည့်ပြီးတော့အမြင့်တနေရာမှာတင်ထားပါဆိုင်ကောင်နာကိုယ်ပေါ်မှာတင်ထားပါမိမိတို့လုပ်ငန်းဆောင်ရွက်နေတဲ့လုပ်ငန်းတွေရဲ့ဟာလာလုပ်ငန်းဆောင်ရွက်နေတဲ့လုပ်ငန်းသားမှာပေါ့เนาะကိုယ်ဖုန်နဲ့တနေရာကိုတော်တော်ကောင်းဗီဒီယိုပေါ်တော်လကောင်းဟာလာအဲ့လိုမျိုးတင်ထားပြီဆိုလို့ရှိရင်ငွေဝင်လက်ရွှေမှာဖြစ်ပါတော့ငွေရလက်ခေါ်ရေရအစီမံကောင်းလေးတစ်ခုကိုဆရာမကညာဝပေးလိုက်ပါတယ်ဟုတ်ကဲ့ပါဘာဆိုင်မသိခိုင်းရေရစီမံကောင်းလေးကိုပြပြပြီးတဲ့အခါမှာဆက်လက်ပြီးတော့ဆီမပေးနေကြဖြစ်တဲ့အပတ်စဉ်ပေးနေကြဖြစ်တဲ့မိုးကောင်းငယ်ရေရအကြောင်းလေးဆီမပြပြပေးနေတာဖြစ်ပါတယ်မိုးကောင်းငယ်ရေရတွေကိုဆီမကရခင်ကာလတွေရတယ်အကြောင်းပေါ့နော်ဟိုအကြောင်းညာတွေရိုးစုံနဲ့ပတ်သက်ပြီးတော့မညာဝပေးခဲ့ဘူးပါတယ်ဟာလားငွေကြေးနဲ့ပတ်သက်တာအခြေနဲ့ပတ်သက်တာအိမ်တော်ကြီးနဲ့ပတ်သက်တာအိမ်ရောက်ခြင်းတဲ့လူတွေတိုင်ရောက်ခြင်းတဲ့လူတွေခြံရောက်ခြင်းတဲ့လူတွေမြေရောက်ခြင်းတဲ့လူတွေဒါတွေနဲ့ပတ်သက်ပြီးတော့ဆီယမမျှဝေခဲ့ပြီးသွားပါပြီ။နောက်ထပ်တစ်ဖန်လည်းမတိသေးတဲ့လူတွေအတွက်ဆီယမကပတ်စင်မှာထပ်မံပြီးတော့မှနော်လိုအပ်တဲ့ဒီပေါ့နော်မိတ်ဆွေတွေအတွက်ကိုထပ်မံပြီးတော့မှအပတ်စဉ်ဆက်တိုက်ပြောပြပေးမှာဖြစ်ပါတယ်။ယခုတစ်ပတ်အစီအစဉ်မှာတော့နော်မိုးကောင်းငယ်ရေရအစီအမံလေးတစ်ခုအနေနဲ့ဆီယမကမျှဝေပေးချင်တာကတော့ကျမတို့ရဲ့မိတ်ဆွေတွေလောက်ကင်ဆောင်ရနေတဲ့လုပ်ငန်းကိစ္စမှန်သမျှမှာစနစ်တကျအကွက်ချချလောက်ကင်ဆောင်ရနိုင်ဖို့တော့စနစ်တကျစီမံဆောင်ရနိုင်ဖို့တော့အနည်းအမြန် PC အောင်မြင်စေဖို့အတွက်ဘိုးကောင်းငယ်ရဲ့အဆောင်ကောင်းလေးတစ်ခုကိုကျမပြောပြပေးချင်တာဖြစ်ပါတယ်အဲ့ဒီအဆောင်လေးကတော့မြင်းကောင်းပေါ့နော်မြင်းဦးကောင်းပုံလေးဖြစ်ပါတယ်နော်ဒီမြင်းဦးကောင်းပုံလေးဖြစ်ပါတယ်အလူတိုင်းသိကြမှာပါဒီမြင်းဦးကောင်းပုံလေးကအနည်းအမြန်ဖြစ်စေတဲ့ဓာတ်ပါနော်အဲ့တော့ဘယ်လုပ်ငန်းမဆို PC အောင်မြင်မယ်နော်အဲ့တော့စနစ်တကျအကွက်ချပြီးတော့လုပ်ငန်းဆောင်ရွက်တဲ့ဟာမှန်သမျှနော်အနေနဲ့ပြီးစီးဖို့ဈေးဖို့အတွက်ဒီမြင်းဦးကောင်းပုံလေးဖြစ်ပါတယ်နော်အဲဒါလေးကိုလူချင်းတဲ့လူတွေလိုအပ်တဲ့လူတွေဟဲ့လားကိုယ်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အမြန်ဆန်ပြီးစီးအောင်မြင်ဖို့စနစ်တကျလုပ်ငန်းဆောင်ရွက်တဲ့လုပ်ငန်းတွေမှာဟဲ့လားတိတိချာချာကိုယ်စီမံထားတဲ့လုပ်ငန်းတွေမှာတော့အဆင်ပြေပြီးတော့အောင်မြင်စေဖို့အတွက်ဒီမြင်းဦးကောင်းပုံလေးကိုစောင့်ထိုင်းအတွက်ကြောင့်ကိုလုပ်ငန်းဆောင်ရွက်တဲ့လုပ်ငန်းတွေမှာအထင်ကမရှိပဲအနေနဲ့ PC အောင်မြင်မယ်ဆိုတဲ့အကြောင်းဆီယမကညွှန်ဝေပေးပါတယ်အဲ့တော့လိုချင်တဲ့လူတွေလိုအပ်တဲ့လူတွေကတော့ဆီယမရဲ့ Viber ဖုန်းနံပါတ်ကိုအက်ပြီးတော့တိုင်းလို့ရပါတယ်ဆီယမ Viber ဖုန်းနံပါတ်ကတော့39 4969 10
363 Viber ကို add ပြီးတော့မှဒီမြေဥကောင်းပုံလေးကိုတောင်းမယ်ဆိုလို့ရှိရင်ဆီယမကတပတ်အတွင်းမှာမျှဝေပေးတာဖြစ်ပါတယ်။နောက်ပြီးတချို့ကျွန်မရဲ့မိတ်ဆွေတွေဟာလားဒီ Facebook ကFacebook page မှာတွေ့တဲ့လူတွေဖြစ်ဖြစ် YouTube ကတွေ့တဲ့လူပဲဖြစ်ဖြစ်ဆီယမကိုတွေ့ရှိတဲ့လူတွေဟာဆီယမအပတ်စဉ်တောက်ကြနေတဲ့ဒိန်းလာနေတွေမှာရေရာစီမံနေပြောပါတယ်ပြပြမျှဝေပေးပါတယ်ဘိုးကောင်းဝင်ရေရာတွေအဆောင်နေလဲမျှဝေပေးနေပါတယ်အဲ့တော့တောက်ကြနေညမှာတဲတော့နဲ့သိလို့ရမေးလို့ရဟောပေးပါတယ်တနင်္လာနေ့မှာခဏရသားသမီးများအတွက်တပတ်စာဟောဆန်းကိုဆီယမကဟောကြားပေးပါတယ်အဲ့တော့မသိသေးတဲ့ကျွန်မရဲ့မိတ်ဆွေတွေရှိတယ်ဆိုလို့ရှိရင်ဆီယမတပတ်ကို2ရက်နော်တဲ့ထုံးလို့တင်ဆက်ပေးတယ်ဆိုတဲ့အကြောင်းဆီယမပြောချလိုပါတယ်။နောက်ပြီးတော့တူဦးတယောက်ချင်းစီသိလို့မေးလို့လည်းကျမရဲ့မိတ်ဆွေတွေရှိပါကအကိုရဲ့ပေါ့နော်အမီနေနဲ့မွေးတက်ကလေးကိုတိကျပေးပြီးတော့မှကိုရဲ့အတိချင်းနဲ့ပေါ့နော်ဇာတာစစ်လို့တဲ့အကြောင်းကိစ္စလေးတွေကျမရဲ့ CY လူမျိုးအိမ်အောင်ရေးငွေကြေးစသည်ခက်ခဲကြက်တဲလေးတွေကိုဟလာဆီယမကိုဖုန်းဆက်ပြီးတော့တော့လောက်အောင်ဟလာ Viber တော့တော့လောက်အောင်မေးယူလို့ရတယ်ဆိုတဲ့အကြောင်းကိုဆီယမဖြေချပေးပါတယ်နော်။